အလုံးမဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးခြင်းနဲ့စာအုပ်ကတော့ဆီယာမပုံညခင်ရေးသားထားတဲ့အိမ်မက်ဆက်ကျိုးဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်အပိုင်း9ကြေးမုံသည်နန်းနာကိုဖြတ်ကနေတတိယသွားပြီးနောက်ကိုတန့်သူရနှင့်ပတ်သက်ပြီးဆက်တွေးနေမိသည်သူကတိလာကြီးလားဟုတွေးစဲမှာသူကကြေးမုံနှင့်မျက်နှာချင်းဆိုင်ရက်လိုက်သဖြင့်ကြေးမုံလည်းရက်လိုက်မိသည်ကောင်းကင်မှာတော့စီးစာရောင်လွှမ်းစာပြူကပတ်ဝန်းကျင်ကပိုရေလှလာသည်မမှောင်ခင်ပြန်ဖို့တတိယသည်ဦးထိန်တောင်နှင့်ပတ်သက်တဲ့မိရှိတယ်လေပန်ထရာပြင်းမငယ်ဘွားကရသေးကြီးចောင်းတင်ခမ်းမှာတဏီကုံနေဖို့မတင်တော်လို့မကျက်တဲ့အိုးနဲ့ရေသွားခက်ခိုင်းတော့ရေခက်လိုက်အိုးကြွက်လိုက်နဲ့တဏီကုံအချိန်ကုန်ရတယ်တဲ့အဲ့ဒါကြောင့်ပေတနိုးနာမည်ကြီးကပန်ထရာပြင်းမအတွက်တောင်ငယ်ပမာဏရှိတဲ့အိုးတသိန်းကိုဖန်ဆင်းပေးခဲ့တဲ့နေရာမို့လို့အိုးတသိန်းတောင်နောက်တော့အိုးသိန်းတောင်ခုတော့အိုးထိန်တောင်ပေါ့ရှင်ကမစ်စတရီကိုစိတ်ဝင်စားလားမစ်တွေအကြောင်းသူစကားစသဖြင့်ကြေးမုံကစိတ်အားထက်သန်စွာမိလိုက်မိသည်စိတ်ဝင်စားတာပေါ့ဘေတနိုးမစ်မှမဟုတ်ဘူးအီဂျစ်မစ်ဟင်ဒူမစ်ဘေဘီလုံမစ်ခေါမမစ်အကုန်စိတ်ဝင်စားတယ်မစ်ဆိုတာကိုရှင်ဘလို့အတိတ်ပဲဖွင့်မလဲကျွန်တော်မစ်တခုတည်းအကြောင်းတော့မပြောချင်ဘူးလက်ဂျန်အကြောင်းမှပြောချင်တယ်ဘာဖြစ်လို့လဲဆိုတော့မစ်နဲ့လက်ဂျန်ကအယောယောအထွေထွေရှိတယ်လို့ပဲတခါတလေကြတော့လဲကျန်တွေထဲမှာမစ်တွေရောနေတတ်တယ်လဲကျန်ဆိုတာကတော့ဒန်နာကြီးပေါ့ဗျာတကယ်ဟုတ်တာမဟုတ်တာအပါထားလို့မြို့တွေနိုင်ငံတွေအကြောင်းသူရဲကောင်းတွေအကြောင်းအထင်ကြီးပုံကိုယ်တွေအကြောင်းပြောဆိုရေးသားခဲ့တာတွေပေါ့ကိုမျိုးကိုနိုင်ငံကိုသူရဲကောင်းတွေကိုလေးစားလို့ချစ်လို့ဂုဏ်တင်ပေးခြင်းလို့တတထထပူပူကဲကဲရေးခဲ့တာလေးတွေလည်းရောပါနေတဲ့ပေမဲ့လဲကျန်တွေဟာခံစားချက်ပါတယ်လေးစားစရာပါတယ်ချစ်စရာပါတယ်ထူးခြားပြောင်မြောက်ပြီးရက်တာလည်းမြောက်တယ်ဗျမင်းဆိုတာကတော့လဲကျန်နဲ့အတူတူလို့ထင်ရပေမဲ့သူကယုံနှန်းစကားဆန်တဲ့ဒဏ္ဍာရီမျိုးပေါ့မိတွေထဲမှာမဖြစ်နိုင်တာတွေတဘာဝမကြတာတွေတကိုးရှင်တွေဖန်တီးရှင်တွေပါတတ်တယ်ဒါဆိုပန်ထရာပြင်မအကြောင်းကမစ်လားလဲကျန်လားပန်ထရာပြင်မကလဲကျန်ပေါ့ဒန်နာကြီးဆိုပါတော့ဒါပေမဲ့ပန်ထရာပြင်မလဲကျန်နေမှာလဲမစ်တွေရောနေတယ်လေဘေတနိုးမျိုးကြီးကိုဘေတနိုးနတ်မင်းကဖန်ဆင်းခဲ့တာတို့ဘလူးမရဲ့လက်ကိုကိုင်းပြီလို့ဘလူးမမှာကိုဝင်ရတာတို့ရတိလက်ညူကနှုတ်ထွက်တာတို့ကတော့မစ်တွေပေါ့ဆိုတော့မစ်နည်းနည်းရောတဲ့လဲကျန်ပေါ့ဗျာကြီးမုံသည်သူ့ကိုငင်းနေမိသည်သူ့စကားတွေကိုနားထောင်ရင်းမစ်တွေနှင့်ပတ်သက်၍ရှုပ်ထွေးနေသောခံစားချက်တွေဖြည်းဖြည်းချင်းရှင်းလာခဲ့သည်ကြေးမုံစာနှင်းရည်သည့်အကြောင်းအရာနှင့်ပတ်သက်ပြီးခုလိုဆွေးနွေးနိုင်သည့်လူတစ်ယောက်နှင့်ဆုံရခြင်းကလည်းမယုံနိုင်စရာတိုက်ဆိုင်မှုပါပဲကံကောင်းမှုတစ်ခုပါပဲလူတွေဟာကံဆိုးသည့်ဘဝမှာနေထိုင်ရင်းနေတော့ကံကောင်းမှုလေးတွေတော့ကြုံရတတ်တာပဲမဟုတ်လားကြုံနောက်ကြုံခဲကံကောင်းမှုကလေးတွေမို့လို့ပို၍တတ်မှတ်နိုင်သည်သည်မစ်တွေလဲချက်တွေနဲ့ပတ်သက်ပြီးရှင့်ခံစားချက်နဲ့ခံယူချက်ကိုရောကျမသိခွင့်ရှိမလားကျွန်တော်ကမစ်တွေလဲချက်တွေကိုချစ်တယ်ဗျသူကပြုံးရီပြောပါသည်သူ့အပြုံးနဲ့သူ့မျက်လုံးတွေထဲမှာလှိုင်လဲသောခံစားသက်ဝင်မှုကိုတွေ့ရပါသည်မစ်တွေလဲချက်တွေကြောင့်ပဲမြို့တွေနိုင်ငံတွေသူ့ရဲကောင်းတွေထူးခြားတဲ့ပုံကိုယ်တွေကပိုပြီးထူးခြားခံရတယ်လို့ထင်ရတယ်အဲ့ဒါတွေကြောင့်ပဲမြို့ဟောင်းတွေဟာအသက်ဝင်နေတယ်။ဘေတနိုးနဲ့ပတ်သက်ပြီးတော့ပဲစဉ်းစားကြည့်လေ။ရှေးဟောင်းသူတေသနာနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူမှမဟုတ်ရင်တာမန်လူအများစုအမြင်မှာဘေတနိုးဟာဘာမှလောက်လောက်လားလားကြည့်စရာမျက်များမရှိတဲ့မြို့ပြက်တစ်ခုပဲ။ဒါပေမဲ့ဘေတနိုးကိုလာတဲ့လူတော်တော်များများကိုခမားမိကြည့်။သူတို့ကပန်ထရာဘရင်မှလဲကျန်ကိုခန်းစားကြတယ်တွေ့ကြတယ်။လဲကျန်ကြောင့်ပဲဘေတနိုးမျိုးကြီးဟာဂမ်ဘီယာဆန်နေတယ်လွမ်းမောစရာကောင်းနေတယ်လဲကျန်တွေမစ်တွေကနှလုံးသားကိုဖန်ဆနိုင်နေလေလဲကျန်ထဲမှာပါတဲ့ပေပင်ပုကလေးတွေကိုလည်းမြင်ရနိုင်နေမဟုတ်လားလဲကျန်တွေမစ်တွေကလက်ရှိအခြေအနေနဲ့လည်းဆက်နွယ်မှုရှိနေတာကိုအေးစီလေးနဲ့တော်လေးတန်းဖြင့်ပြောပြနေတော်သူအတန်က
Na chang lu gong la ba di. Si za yang aro de pie pie xin yu la ge bi. Li de che hui dai lai de pie. Nao din su zi ta do tu za bin sa de chu. Na pu za ma lu chua la ga. Maha na pu bin jay bo du wi wei yu za la di. Tu za bin li ri ga pi pa tu go yu. A chen lai ga li pian ni di. Tu ga na pu gu le po a pian bin yu da lai chi ma. Tu bai bai le de jay ma wu ta di. Bai yin le su gu da di ta mi lai di. Shui pian guin ta di bai yin long a. Ji mou sui ta di bai yin ba di long a jue bi. Tu le ji mou lo bi. Bai yin zai bong ya di hu dui lai chi ma. Tu ga sa ga sa lai ba di. Mi dui le zan ri gu. Zin no ru bu bi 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 le ta kere ga. A sin in la ta ku lu yong ji biu su ke za re. Eddie zan le a pi pi a dui gu sa bi. Pandi biu su yi ta ke re tu ga ba tu ma ma di ya bu. Dabe me Eddie le zan ri mi dui re ma. Tong dan sin la ri. Lumio de mu nang at a nang and bob out la bony. Thru ye yonji go way muri pa need at abbe. Nang at a nang and mute mu ha. Let's end me midway machine, winning machine and mule away it. Sayes yaji jaga yigera geno pekebure. Let's end me midway machine now. She on penny you jayarily. Joma be ye. Augusta sees our letter donga. Thru ma she be da mika, jansai name me mulu. Augusta ga. Kabyasia Vajigo, Joma the mighty Kabya, ye kanga yare. Vaji ye get it, the mighty Kabya shijigo. Vajigo rai, aya jina mu mashigera. Joma dari a dodo, jina nite mu big it. Edi Kabya tame, Joma the maiha, bobi jije cana layare. Shinga midri a jang, dodo lila tabo me. Jenoga, mythology the mali. Mythology. Mythology sura, midrigo, senitiza lila repinabo. Lu a jow, the mite jow, nale geno lila picaraba. Dine ye de begala, muyara ni a candy, so dozagago, the diadi. Jimo yibu, josa nido sarene, tu lila nido pinaga, quati piri nidi. Dine sushado, tu miawo, pinya shin sando, tu a pure so, lay you lay dainabe. Tu di jimo tapo ye. Xin zha sua di na le du su ra, di zha de te di zha la ba di. Midri le zhan rui, midne le zhan yon ni ra rui gu xin zhi bi me su yin lo le, xin zhi bi xia rui mya ji bo bia. Bi ta nu ga mi o dui ne sao ta re sa o o dui ha, lu ri ye len ne lu a ne, nyan bi nyan ne sao ke zha ra be li. Pan zhi ne su ra be pi nai ma m le. Su na tam pa wa ma ha tam pa wa gu, Yesi nakwe alinya ang pukupi kere sure paluma sura le. Proto, extra like sure. Dacha miune sure ga amyotami. Tamam ho, yo sure amyotami pianine. Sa ta pian pianyashinri amyumyo tongta kejarabe. Janogaro midri le janrigo. Yo ti shimishi sura miu wipan bai tamini jamu. Midri le janrigale, tu adan shizi. Ti ben nija, letri jaja, tu po tu ditana lo dagale. Sello yamabe. Edilo lo yenema. Midri le genuiga, the two of pips yadrine. Do did the na dreshi jadri, dice ni ramule she da dabe. Ubama. Shoma maso. Faji ye get it. Shoma mitega, try mujibo. Edi mitema bari, try mujigo. Now nipang the town niba zare at sema. Do po dreshi get it. Genoru mi mama sole. Bantrap ye ma le genega. Bantrap ye mago. Beat the Nugani, the Rikidiago, cause on lag a bee. Dreta banga, me piam yakere, lusure mahola. The Rikidia male. Beat the new mule bones and sent to red, mule lead to cool shigerago. Do poor do shigerelli. Eddie lo, dice I mule shigero. Bantrap ye ma, to get shigere lule, you san I nabe. Dabi me, the mind to date the nap in Yashin re, don't the tenero, do jema do me. Zenogaro. Midri le janui, di tuin pendi gere du rego, jesu dene. Midri le janui ga, luri ye nalong da. Zeno ru, miu yu assessa ye nalong na go piatan bi. Ki assessa shin tan di shi ni geram ho la. The mai de lun sa rego le, chan ta gerabim ho la. Dugu, ngi da ji ni ye, du zaka re de ma, ayo ni win ni ge ya di. Midri abo, dan di ya se pin, we pen bai cha ni mi ga. Tenai ne tu de tana jama, piamia nigemido, jimo diadi. Kumabi, a tree desaje. De tetin, shinlin daga. Nimyazwa, shimasan nangedo, silent adre. Sit e yu dali di.
อิงลิสาอี้อตาอตุ้งนุ่งนี่มาโรมิสซูเรสกะลงกูเนจิอปิดเดนเจเนตบอมะกาวเนกิสารีมาต้องลีชิจาเรอุบะมาบยาอาเบมิสซูเรสกะลงมิวบอนายงายีกิสารีอายงไซนี่เรเฉิงมาฮะเปมาโรคลีรีแพนนี่บีโรปะตุกูโรโตซีเนแพนคอตวาบีโรฮิลลารีคลินตันกะคลีโกไกทองบีคลีรีแพนนี่บีโรลงวะอติเบมชิเรซะแลมิวรีเซนจารากู อาเบมิดลูต้องนอนยีตาจาเรจิมาการอดีลูคุยมาทางไรเดมิดสุรากาไม่พี่นายเนี่ยเสกุยมูริมยาเรยองเนสกาเซเนตานายเลเจนสุรากาอาศัยอลาเปียวสกาเรกาเนี่ยมีพี่แข่งอะไรแทนนายบ่เนมิวสลงกูแทนนายลูเวตั้งแม่จาราสุโรเอริลูเล่คุยมาทายปูเชมลาลูตูกาเปียวยีข้าวเงี้ยปีบาดีเจมงการอตูอจีตูอมุยา ตัวเอพยอสูรีกูเอเกคันยิ่งมีอยู่ตามยาไรมาส่งเงินสิงาตัวสกาเรกูเปลี่ยนเส้นทางในมีดีตัวมันตีลูจีมงกูมีเกล้ารอมาหัวหน้าตัวเฮนซาวเลียนยาลีตละจะน้องอ่ะจะน้องรู้ไหนไงมาแต่ไม่มาเต็มมีขี้การลุยปลุกมิวปิ้งทูดาวนิทานเกจาร์เรสุราเรลูดาร์เรียเซมยี่จีตัวรู้แต่เช่นยาดีบุปลุกยองแกนตีเทรนลูกไก่นิเกจาร์เรสุราเรกูเลยเซวันซาร์เรอเมริกันตีขอบปีนยาเช่ Benjamin Franklin ပြောခဲ့တယ်လူသားတွေနဲ့ပတ်သက်တဲ့အတိပဲဖွင့်ဆိုချက်တစ်ခုရှိတယ်ဗျ။Man is a tool making animal တဲ့လူသားဆိုတာကိုယ်စားဝန်ကြီးအတွက်လိုအပ်တဲ့ကရိယာအသုံးအဆောင်တွေကိုပြုလုပ်တော်သက်တော်ရတဲ့ဒီသက်မှတ်ချက်ကိုရှင်းဟောက်သူတည်တနာပညာရှင်တွေကတညီတညွတ်ထဲလက်ခံထားခဲ့ကြတယ်။ကြောက်ခဲ့ကလေးကလူသားတွေဟာသူတို့နေထိုင်ရည်တည်တဲ့နေရာမှာအသုံးပြုဖို့ကြောက်လက်နဲ့တွေတီထွင်ခဲ့ကြတယ်။ นอกจากจีเรตันเดมีเรซาตเพียงลูเรฮะจะมีอุปิจะมีอุติทวนเกจาเรลูดาสุเรอพิโกลีเนสิเรจาวเยเนมาครีเอชิงาอาเยบาเรลีตีทวนแผ่นนิมุเรอเซมิเมลาเรลูดาพิจิมุกาลีเนจีเจลาลีเบมะฮอลาตุกาตุโกแค่ใส่ใจจีเนมีดีจีมงเมวันดีโกตะดีทามีตวาบงเนตะเฉ็ดตงไซตวาบีตุสกาโกอะซงตัดไลดี ရှင်ညာခဲ့တာမဟုတ်လားသူမြတ်ဝန်ဒီနဲ့ရင်ဆိုင်ကြည့်ရင်မိလိုက်မိသည်အမျိုးသားပြလိုက်မှာစုံလုံးကရှင်ဘာမှမသိတယ်လို့မတတ်တယ်လို့ဟန်ဆောင်ခဲ့တာမဟုတ်လားတကယ်တော့ရှင်အာလုံးသိနေခဲ့တာပဲမဟုတ်လားကျွန်တော်ဝင်ခဲ့ပါတယ်ဒါရှင်တစ်ဖက်သားကိုတသက်အရှက်ရအောင်လုပ်တာပဲကြီးမုံကသူ့ရှင်မှာခက်တက်တက်ရှောက်ထွက်လာခဲ့မိသည်ကြီးမုံမှာတော့သူဘာမှမသိဘူးအထင်နဲ့ရှင်းလိုက်ရတာ นอกจากนั้นกูไปยุพยาดีเฮ้ขมยาสิสู้ตัวอะไรล่ะน้องมาเล่นออนไลน์ต่ออตันกูจ้าอย่าดีซีจ้ากาเลยโอเย็นลาบีเมจ้าเกมเมาหน่อมีมูกาสิโตตัดตัดเสียชาวเคดีตัวกาเจมงน้องมาไล่ลาบีเจมงกูโจดตัวกาเชี่ยมาไปเย่ไล่ปาดีขมยาสิสู้ตัวอะไรล่ะจะนอนดังเหมือนมาเลยบ่ขมยากูจะมีแต่แต่ล่าเจียนหาเจียนลุยยากีรำหูปาบุขมยากา ขมย่าไอ้ดิจ้าหนี้เปลี่ยนหนี้เลยใช่ไหมขมย่าเมียหลงดีกว่าตู้มาดูอ่างทัดแต่งเต้าป่านี่รอรายเลยอันนี้เนี่ยล่าลากระเลยก็ตีเปลี่ยนเจนในสกาเรโก้คู่มาต้นชาเปลี่ยนยาตะลุมิวทัดแต่งมูอับยี่อาเอ็งอับยี่เนี่ยลีมิงคลีรีเปลี่ยนยาเย็ดตะคุกุโก้ไอ้ดิลูยูตุทัดแต่งนามิวโก้เจนอตบอจ่าเลยขมย่าเย็ดทัดแต่งลุเนี่ยเมียหลงดีโก้ตบอจ่าลุขมย่าเสบีเปลี่ยนลุยาอ่าง เช่นนี้มาสู้กับพี่องค์เนี่ยวันเนี่ยตัวแกยาดีปนันนี่ชีบีเลยดีลงมือกูอยู่ตัวมือกูแต่งมือทำมือเรโก้อดีตแม่พี่มาแข่งแกยาละปนันนี่ชีเกบีเลยจะโน้ตพี่ด้วยขมยาโก้ชอบจีบีไหมพี่มันนับเป็นใจขมยาตัวเจนเนียโก้จะโน้ตใส่แกเนี่ยไรปุ่มไหมใกล้ลูกบีไหมลียอดจีก็สู้ร่มสู้เบาจีมงาเปลี่ยนเปลี่ยนมา ตัวก็สิ่งต่างๆยาวๆตลอดเลพบว่านับเพียงตัวนับผู้บอกกาสเปียงยาโก้พี่ปุ๊ดตัดติ้งขัดดูดูสีไหลปาดีจีมงเลตัวเนี่ยตัวปอบ้าสวาสีไหลมีดีตัวก็ช่วยอุยยามยิ่งยิ่งกางเงินสีแล้วมีอดีตยิ่งเปลี่ยดีมูชกจอมเองขมยาเปลี่ยนอะไรไปจีก้ากูรอเล่นแม่ทบีมันนับเพียงจะมาเปลี่ยนอยู่ลากเก็บไปไหมขมยาก็เป็นมาได้ยังเลยรายเย่ไปตันนู้หอดเดียมาฮะถ้าสู้อุ้ยจีลายามา
ရှင်ကဘယ်မှာတဲလို့လဲ။ရာရဲ့ဘိတ်တနိုးမာလီသူကပြောရင်ရီလိုက်သည်။ကြီးမုံလည်းရီလိုက်မိသည်။အဲ့ဒီလောက်တောင်တိုက်ဆိုင်ဆုံးတွေ့ရတယ်လား။ဘိတ်တနိုးကောင်းငင်ကတော့စီစာရေးညှို့လာခြင်းအထိလှပါလို့နေခဲ့ပါသည်။တောင်တွင်ကြီးဘိတ်တနိုးလန်းသည်မနေ့ကလိုပဲရှင်းလင်းနေသည်။ဆိုင်ကဲတစည်းစာနှစ်စည်းစာအသွားအလာမြင်ရသည်ကားကတော့မိတလောက်ရှိမှတစည်းနှစ်စည်းဖြတ်တန်းမောင်းသွားသည်တန့်သူရာဤဆိုင်ကဲကရှေ့မှခက်မှန်မှန်မောင်းနေပြီးကြေးမုံဤဆိုင်ကဲကနောက်မှလိုက်လာသည်တရီခစ်တရားကျောင်းတော့ကဆရာစီကငှားစီသောဆိုင်ကဲဖြင့်နန်းနာကဆိုင်ကဲစီတင်ပေးခဲ့သဖြင့်သာဆိုင်ကဲမောင်းတဲ့ရတော့လေသိအကျွမ်းချင်းကြီးမဟုတ်သဖြင့်တတိထားကမောင်းခဲ့ရသည်ဟိုတယ်ကငှပလိုက်တော့ဆိုင်ကဲကခက်ဟောင်းဟောင်းပင်ဖြစ်ရာမောင်းရတာတော့တိတ်စိတ်ချလဲချမဖြစ်သို့တော့ဘယ်တက်နိုင်မလဲသူ့ဆိုင်ကဲနောက်ကလိုက်စီးဖို့တော့မရဲလှသူ့ကိုလည်းအားနာရသည်သူကဆိုင်ကဲစီးတက်လားဟူမိတော့စီးတက်တယ်ဟုပဲဖြေကမကျွမ်းကျင်ဘူးဟုတော့မပြောပြလိုက်ပဲတယောက်တစီစီးသွားဖို့သာသဘောတူလိုက်သည်အဝိအစအတွက်တော့အနှဲငယ်ကတိကအောင်ဖြစ်ရသည်ကြီးမုံမှာဘောင်းမိရှိပါမလားပါပေါင်းမိရှိလေတိတ်ဝိလေဝိထာမရှိသဖြင့်ပြီးတော့ထဲမှာတထက်တလေပြန်ရှာရင်တော့အလွယ်တကူတွေ့မြင်မထင်ပါလုံကြီးနှင့်ရင်ပုံနှင့်ပရင်ပတိနှင့်ဂတိပါဖနက်နှင့်စိုက်ကယ်စီးလာရတာတမျိုးတော့တမျိုးပါပင်ညကမိုးရွာထသဖြင့်မနက်ခင်းမှာအပူငွေ့မရပဲအေးမြာနေသည်လမ်းပေါ်မှာဖုံမထလမ်းဘေးလွင်ပြင်ပေါ်ကတစ်ပင်ပုကလေးတွေဤတိရွက်ကလေးတွေပေါ်မှာဖုံမတင်သဖြင့်စိမ့်သောအလှကပြန်ပေါ်လာသည်ဒီနေ့တော့ကြေးမုံကမိကိုရောင်လေထောင်ရင်ပုံလက်ပြက်လေးပေါ်မှာအဖြူရောင်အပေါ်ထက်အင်ကြီးလက်ရှိအပားလေးထက်ဝင်လာသည်လုံကြီးကတော့မိကိုရောင်ခံမှာအဖြူရောင်ခြေလိုင်းတိတိလေးတွေပါသည်ခြေလုံကြီးကလေးပင်ပဝါဖုံမှတ်စုစာအုပ်နှင့်ပဆက်အေးထက်လာသည့်ခြေသားအိတ်ကလေးကိုတော့စိုက်ကယ်ရှိချင်းထဲမှာထည့်ယူလာပါသည်ဘိတ်တနိုးမျိုးဟောင်းဝင်ပေါက်တို့မရောက်ခင်မှာသူကသူ့စိုက်ကယ်ကိုအရှိန်လျှော့ကာကြေးမုံနှင့်ဘေးချင်းရှင်၍မောင်းရင်လှမ်းပြော်သည်ဒီနေ့ခမည်းကိုဘိတ်တနိုးကအကြီးဆုံးကြောင်းရှိခဲ့တဲ့နေရာကိုခေါ်သွားမယ်ပကြီစည်းချဲထားတဲ့အိုးသုံးလုံးတွေ့ခဲ့တဲ့နေရာပေါ့ဟိုရှိနာရောက်ရင်လမ်းမော်ကနေဘယ်ဘက်ကိုချိုးဝင်ရမယ်စင်းတို့နောက်ကမောင်းဝင်လာခဲ့ဆိုက်ကယ်ဆက်သွားလို့မရတော့ရင်တော့နည်းနည်းလမ်းလျှောက်ဝင်ရမယ်ပြောပြီးဒီနေ့သူ့ဆိုက်ကယ်ကိုအရှိန်ပြက်မြင့်ကရှေ့မှသွားနေသည်ကော်လန်တုံခြိသားရှက်ဖြူလက်တို့နှင့်အပြာရောင်ချင်းပြော်သားပေါင်းမိရှိကြိုတိုင်ဖက်နဲ့အနဲ့ရောင်နှင့်ကြောပေါ်အိတ်တေးတေးလွှဲထားသည့်သူ့ပုံစံကပော့ပော့ပပအေးအေးလူလူရှိသည်သူကဘာပညာတွေသင်ခဲ့ပြီးဘာအလုပ်လုပ်သူဘယ်အရက်ကလာသူဆိုတာကိုတော့ကြီးမုံမသိရသေးပါမေးလည်းမမေးပြစ်သေးပါညာတော့ကတော့ထမင်းစားဆောင်မှာထမင်းအတူစားရင်းစကားဆက်မြေပြောပြခဲ့ကြပါသည်ဘိတ်တနိုးအကြောင်းတရီခစ်တရားအကြောင်းရှိဟောင်းအမွေအနှစ်တွေအကြောင်းကိုသာပြောပြခဲ့ပြီးသူကလည်းကြီးမုံအကြောင်းကိုမမေ့ခဲ့သလိုကြီးမုံကလည်းသူ့အကြောင်းမမေ့ဖြစ်ခဲ့ပါနောက်တနေ့သွားမြေဂုံးတွေအကြောင်းပြောပြီးကို့အခန်းရှိရာကိုပြန်ခဲ့ကြသည်သူ့အခန်းကဟိုတယ်ဝင်းဤတစ်ဖက်ထောင်စွမ်းနာမှာကြီးမုံအခန်းကအခြားအစွန်းတစ်ဖက်မှာရှိ၍အခန်းချင်းကတော့ဝေသည်တစ်ပင်ပန်းပင်လေးတွေစိမ့်နေသည့်လမ်းကလေးတွေအတိုင်းသူကလည်းတခြားတစ်ဖက်ကိုကို့ကလည်းတခြားတစ်ဖက်ကိုရှောက်လာရင်းကောင်းကင်ကိုမော့ကြည့်ခဲ့မိသည်တိမ်ညိုမိုင်းသဖြင့်ကျဲတွေကိုလှလှပပမမြင်ရတော့လေထိုညအဖို့ကောင်းကင်ကိုမြင်ရတာစိတ်ချမ်းမြေပွေရှိသည်ပြောချင်တာတွေများသဖြင့်အလူအရက်ပြောပြခဲ့တာသူ့စကားတွေကိုစိတ်ဝင်တစားနားထောင်ခဲ့ရတာကိုမသိချင်တာကိုမသိရတာတွေကိုသိရတာအချိန်တိုအတွင်းစကားတွေအများကြီးပြောပြခဲ့တာတွေကတော့နှစ်ပေါင်းများစွာဝါသနာတူမိတ်ဆွေငတ်ခဲ့တာကြောင့်လည်းဖြစ်မည်ရှိနာဆိုချိုးဝင်ရတော့မေဘယ်ဘက်ကိုနော်သူကကြေးမုံကိုလှမ်းပြောပြီးလမ်းဤဘဲဘက်သို့ချိုးကွေမောင်းသားသဖြင့်ကြေးမုံလည်းလိုက်ဝင်လာခဲ့သည်။နည်းနည်းပဲမောင်းဝင်လိုက်ရပြီးလမ်းမကောင်းတော့သဖြင့်ဆိုင်ကယ်တွေကိုရထားခဲ့ကလမ်းရှောင်ဝင်လာခဲ့သည်။လမ်းအတူရှောင်နေရင်သူကကြေးမုံကိုလှဲ့ကြည့်လှဲ့ကြည့်နဲ့စကားတွေပြောလာပါသည်။ခုသွားနေတဲ့ဂုံးကဂုံးအမှတ်32 BTO 32ပေါ့။ဘေးတနိုးမာကတူးဖော်ထားတဲ့ဂုံးတွေကိုနံပါတ်စင်တက်ရင်BTO လို့တက်ထားတဲ့ကုန်းတွေလည်းရှိတယ်။ KK ကြီးလို့နံပါတ်စင်တက်ထားတဲ့ကုန်းတွေလည်းရှိတယ်။ BTO ဆိုတာပေတနိုးရဲ့အတူက KK ကြီးဆိုတာကက်ကူကပေတနိုးမြို့ဟောင်းရဲ့တောင်ဘက်မြို့ရုံးနာကကက်ကူကရွာကိုအစွဲပြုပြီးတက်ထားတဲ့နာမည်။အ
အဲ့ဒီလောက်တော့ကျမလည်းသိပါရယ်နော်ရှင်ကလေဆရာလုတ်ခွင့်လိုင်စင်ရတာနဲ့အသေးစိတ်ကြကြကိုဆရာလုတ်တော်တာပဲဒါပေါ့ဒါလက်စားချင်ဖို့အတွက်အခွင့်အရေးပဲလीခမည်းဆရာလုတ်ခွင့်လိုင်စင်ရတော့ကလေကျွန်တော်ကိုကောင်းကောင်းဆရာလုတ်ခဲ့တာအတူတူရေးမိကြရင်အတူဆက်လျှောက်လာခဲ့ကြသည်ဂတိပါဖက်နဲ့ကဒီလိုလမ်းမျိုးမှာလျှောက်ဖို့တော့သိအစင်မပြေလှပါတခြားဖက်နဲ့ဝယ်မလာခဲ့မိတာမှားတာပါပဲဒီနေ့ဦးထိတ်တောင်ဒေသဘက်ထိသွားမှလာရင်ကြည်မုံကကြိုက်ခွက်နေရာကိုရှောင်ရည်နင်းလိုက်ရင်သူ့ကိုမိလိုက်သည်ဦးထိန်တောင်ဘက်ကနင်းနေဝေးပြီးကြည်စရာတွေလည်းများတော့မနေ့ပြန်မှတည်တံသွားမယ်လေဒီနေ့တော့ဒီအနီးတစ်ဝိုက်ကခုံးတွေပဲသွားတာပေါ့ဘေးတနိုးကသမတ်ငါရှန်ကကြည်ယုံနေဆိုရင်တော့နီးတဝက်နဲ့လည်းကြည်လို့ပြီးပါတယ်ကိုကဘလောက်စိတ်ဝင်စားမှုရှိတယ်ဆိုတာအပေါ်မှာမူတည်ပြီးအချိန်ကွာခြားနိုင်တာပေါ့စာတန်းရေးဖို့စောင်းမဝတ္ထုရေးဖို့စိတ်ခံစားမှုပါရလာဖို့ဆိုရင်တော့အချိန်ပေးရတာပေါ့ခမားစိတ်ဝင်စားရင်ဂုံးတွေတင်မဟုတ်ဘူးကံတွေလည်းကြည့်စရာရှိတယ်ဘေးတနိုးရဲ့ရေအတုံးချမှုကလည်းသိစက်နေကြတယ်ကျမရံပေချောင်းလည်းကြည့်ကျင်တယ်ဟွန်းမနေ့ကမတွေ့ခဲ့ဘူးလားသူကလမ်းပေါ်ကစုကက်တစ်ခုကိုကောက်ယူဖဲ့ပေးလိုက်ရင်အံ့ဩသောအတန်ဖြစ်မိသည်မတွေ့ခဲ့ဘူးဒီတိုင်ဆန်းတဝါဝါသွားနေတာဒါဆိုခမားစားရကံကြုံလို့မုတ်စိတ်ပြားဆွဲပေါ့သူ့စကားကိုနားမလည်တဲ့ဖြင့်သူ့ကိုငဲမော်ကြည့်မိသည်သူအရက်ကကြေးမုံထက်ခေါင်းတလုံးစာမြင်ပါသည်သူကကြေးမုံကိုငုံငယ်ကြည့်လိုက်ခါရှိလိုက်ရင်ကျွန်တော်နဲ့သာမတွေ့ရင်ခမညာစံတဝါဝါသွားနေရမှာဆိုတော့ခုလိုလမ်းပြကောင်းနေစုံတာခမညာအဖို့စားရကံကြုံလို့မုတ်စိတ်ပြားဆွဲတာပေါ့အမဲကြေးမုံကနှကန်းလေးမဲကအမဲဟုသာပြန်ပြောနိုင်ပြီးသူ့စကားကိုဘလို့ခြေပါရမည်မသိပါသူကပြုံးစီစီဖြင့်မျက်ခုံးပင်ကမဟုတ်လို့လားဟုမိသည်ထားပါတော့လေထားပါတယ်လေပုပ်ပုပ်ပါပါစကားပြောရင်ရီမောရင်ဆက်လျှောက်ခဲ့ကြသည်မကြခင်မှာပဲလွင်ပြင်းကျဲပေါ်ကအဆအုံပနက်ရာတစ်ခုကိုလှမ်းမြင်လိုက်ရပါသည်ရောက်ပြီဒါ BTO 32ပဲသူကအရှိအနောက်ပေတရာလောက်ရှိမယ်တောင်မြောက်လည်းပေတရာနီးနီးပဲခမ်းမကျဲတွေလည်းထည့်ဆောက်ထားတယ်ဒါကဘာသာရေးဆိုင်ရာအဆအုံလားအဲ့ဒီလိုပဲယူဆရတာပေါ့ဒီကအဆအုံတော်တော်များများကတော့အိုယိုးတန်းတတာလောက်ပဲကြံတာပေါ့ဗျာပကံလို့တော့တာမောပွဲမဖြစ်နိုင်ဘူးပေါ့ကြေးမုံသည်အဆအုံပနဲ့ရာအိုယိုးတန်းရှိတွင်ရရင်အဆအုံလက်ကြံတစ်ခုလုံးကိုငေးကြည့်နေမိသည်ဤနေရာဝင်းကျင်သည်ပြန့်ပြူကလွင်တီးခေါင်ဆန့်ပြီးတစ်ပင်ပူကလေးများကိုဟိုတပင်တီတပင်ခက်ကြဲမြင်ရသည်ခက်ဝေးဝေးမှာတော့တစ်ပင်အုပ်အုပ်စိမ့်စိမ့်နှင့်ရွာကလေးတရာကိုမြင်ရသည်သူကထိုရွာကလေးဘက်သို့လက်ညှိုးညွှန်ပြရင်အဲ့ဒါကျုပ်ကုန်းရွာပဲဟုပြောသည်ရွာကလေးကိုလှမ်းမြော်ကြည့်ပြီးတော့အဆအုံအုံနေရာကိုသာတဆိုင်ဆိုင်ငရင်တွေ့နေမိသည်ခမ်းမကျဲနေရာကကျဲဝန်းလှပါလားလွန်ခဲ့သောနှစ်2000ခန့်ကဤကျောင်းတော်ဝိဟာရမှာရဟန်းတန်ဃာတွေစုဝေးခဲ့လေသလားလူသူပရိသတ်များစွာဖြင့်အလူသဖြင့်စီရင်ကျင်းပခဲ့လေသလားဘေတနိုးမျိုးကိုအုပ်ချုပ်သူမင်းဆိုရာစာအထွက်လွှာတွေကရောဤကျောင်းတော်ဝိဟာရကိုမကြခဏလာရောက်ခဲ့လီမလားပေတနိုးမျိုးဟောင်းဤမျိုးရိုးအပြင်ဘက်တွင်တည်ရှိခဲ့သောဤကျောင်းသည်မျိုးရိုးအပြင်ဘက်၌တီချခန္ဓာစိတ်ငြိမ်ရာအဖြစ်တည်ရှိခဲ့ပေလိမ့်မည်ကြီးမုံဤစိတ်ကူးထဲမှာတော့အုတ်ရိုးလက်ကျန်တို့သည်ဆင့်၍မြင့်၍ဝင့်ထဲလာပုံကအသက်ဝင်လှုပ်ရှားလာသည်တန်ဃာတော်တို့သည်ခမ်းမကျဲထဲတွင်စုဝေးလျက်ဗုဒ္ဓဘုရားရှင်ဤဒေသနာတော်များနှင့်ပိယိတ်ပဋ္ဌံများကိုရွတ်ဖတ်တရေစေ၍နေကြလေသည်ဒီကုန်းကနေပိန့်တက်ပေါ်ထရီစီရည်ချဲထားတဲ့အိုးတလုံးတွေ့ခဲ့တယ်။အဲ့ဒီအိုးကြောင့်လွန်ခဲ့တဲ့အနှစ်2000နီးပါးအချိန်ကလေးကကျွန်တော်တို့နိုင်ငံကပြူတွေဟာပကြီအတက်ကိုတက်မြောင်နေကြပြီလို့ယူဆလို့ရတာပေါ့။ပကြီကရူးရူးပုံတူကူးဆွဲထားတဲ့ပကြီမျိုးတော်မဟုတ်ဘူး။ကို့တီထွင်းညံနဲ့စိတ်ကူးစိတ်တန်းကို့မျိုးရေးဆွဲထားတဲ့ပကြီမျိုးပဲ။အိုးသားအနီရအပေါ်မှာအနဲ့ရောင်စီနဲ့ကနုတ်ပန်းတွေရောဒေါင်လိုက်ဆွဲထားတဲ့မြင်းတွေလည်းပါတယ်။ပြူရီဟာပကြီးပညာမှမညံဘူးဗျသူကအေးအေးဆေးဆေးရှင်းပြသည်ကြီးမုံကသူပြောပြသည့်ဥပုံစံကိုစိတ်ကူးထဲမှပုံဖော်ကြည့်မိသည်အဲ့ဒီလိုဦးမျိုးတော့ပေတနိုးပြတိုင်းမှမတွေ့ကြတာသိကြသည်ရန်ကုန်ကအမျိုးသားပြတိုင်းမှလည်းမတွေ့မိပါတချို့သောရှားပါအမွေအနှစ်တွေကိုတော့တီးတန့်ထိမ့်သိမ့်ထားရှိပါလိမ့်မည်ပေတနိုးမျိုးဟောင်းမှာတူးဖော်တွေ့ရှိခဲ့သည့်ဥရိအကြောင်းကိုတီထားပြီးသားဖြစ်တော်လေသူရှင်းပြတာကပိုပြီးအသေးစိတ်ကြကာ
Chi mô tì cha mì tì tì ở cháu nì lè bà tập hiện, xì vần tì xa ná thao nì mì tì. Bì tà nù mà truy gây rè ủ rì gà tì là rè bà. Ú ấm yù ủ xa tông yù truy hà rà bò. Trầm yù gà khu nà bèo rè xì chè thà rè ủ. Nào trầm yù gà decorator bò trì bò. Ú nà khan bà lè mà ngay yù trì ngay yù trì kè bì ả lạ xìn thà rà mù bò. Nào trầm yù gà stamp bò trì bò. Ú bà bà lè mà trà xì yài bì. Pong jwa yu jwa li ri pi ao la sen ta ra miu bo. Stem yai u ga BTO 33 ma dwi gai ra. BTO 33 ga bhe na ma le. Tu ga yang phe miu yu a bhean bhean ma. Nene wii de. Manne bhean u teng tang bhe dwa yin ne wien na bo. Xin ga u ri gu dodo sing wien sa bo ya re. Jee mo ga mi ro. Tu ga nene chai chai piong yu pi ba di. U ri di ma ho bu. U jang gwe ri gu ba sing wien sa ra. Se wen za yong de ma ho bu, da mo le ta re. Mie mi po o jang gwe re ga, ta mai a tao ta a dwe a jen a ye ji re li. Di de ka piong ya du ga ro, ji mo da ya pi ba di. A piong ne ma na ji mu li ro nene suan mi ten di. Kam yang a piong ga dem yu be. Tu ga ji mo mien na gu ka sa sa ji yin, ka du du ni nyu de lu piyo di. Ji mo ga di de zi ma ro, lun le po ba zwa nene cha chai piong lai mi ba di. The two lure a dread, O Jan Guerriga, Pia ye busia. The two lure a dreadal, Damu Tazia, Lu, Dreamy Lubashe. Damu Dima, Damu Tazi Pieta Dago. The two jarole, Damu Diena, Damu Tazema Tarababia. Duga Zagabio ye, Gonia, the Waigo, Tabo Yai Nidi. Jimole, Luela di Etega, Fongo Toyuga, Tabo Lai Yai Ni Lai Di. Canani ro, Duga Jimu Nado Shalaga. Kamiya dapo yai chela, zano yai bi me li. Hu biyo da pien zi mo ngā, tu tan fong lan bi bi amma diya bong da bong yai lai ba di. Bidi o duan di ima bian chua la di lan ma, tu ga nao toa mi gong a zang biyo bia la di. Ku sa toa ma ga, go gu gua jua na ga, gong amma bidi o duan di ima. Go gu gua jua ga, si yua ji lu yu sa ya re. Bidi o duan di ima ro, dang ban miu yu a bian ba ga ten zang lu yu sa ta re ni ya bo. Eddie ma, a yu u diya jo rong dwi gira. Ta ne, kim ya tin zai nu, tin zai niya ga a yu u rugu ma chao da babu no. Tu mi gongu ma pie mi be, kat do do ji mi di. Na na gu ta diya mi do jang me. Ta re ki diya piu tin zai niya ga a piyama. Chao a bu ghe do na na. Nya yao do tiye chao de ye lu ji mo gu nu ghe do na na bong zan li gu. Pien ta diya luan so la mi di. Ti luan ya do ta re ki diya niya miya ba be. Jema ma chao da babu. Chao da de tenge jen tia gu tati ya lu ji mi ra ba. Di ta ka kam ya hi ra gu ro jeno tbo cha ba re. Ji mo ngam ya kou ni bi ngā tu gu nge ji mi ro tu ga piong ma di. Ku na kam ya hi lai da ga si chan na zi a kao ne ji ji miu be. Kam ya adwe piyo zi a si chan na zi a taku gu gu amme ya bi ji re ji miu bo. O jan gwe rui a chang piong ni ro ngā piong lai de a piong miu cha ro. Na jen zi a taku gu gu. Tati ya lu piong na miu bo. O, si ngā a piong yeri gu tiyo kwe re niya ma le, juan jen na ba be la. Lu rai ngō tiyo kwe nai na miu ro ma ho ba bu. Tu ga pa kong te che tun ye piyo yin, kato te shao to a te pien, ji mo ngā nao ma jen ye khe di. Tu ga ji mo se gu, truen pao mien nai di a ti a gen pa du ba be la. Ji mo yi khan sa cha tri gu tu me ye mi ao, tati ta ya ro mi chen di. O, Tabi me hen sang tati ta ni ya ma ro. Lu le piyo shen jin su ra shi ba o no ma la. Kam ya yen bè chang u ji jin yin. Gong amme na se shi yang ma ji ro li. Edi gong a yen bè chang ne doro ni re. Tu ga shi ga ni len piyo di. Ji mo ga tu gu mi ang kato te shang lai la yin. Yen bè chang a doro la ma be no. Ji si mien da la yin. Hu len mi ro tu ga hek ne ji ga. Nao bian le ji la yin. Kam ya ga edi lu ten na la. Hu ji dan sui yu mi lai di. Bi ma. Xian bè chang su ra. Au pi au ya ga chao ni lu. Ye emye si ni ra miu ma ho bu li. Di a chen chao ne ma sai ken nui le si ni o me. Zino ru la ra nene so da re. Su lai bè ta ma bè lang ma ye wen la ma. Te chao nui ye emye mi si ra ro jama le di ba re. Amma da me si lo bi mi da lu ba. Xian a le si a long me su ra ji be. Xian jia jen na ri miya da lu ba bia. Kam ya gu shou dwe ta ra ma ho ba bu. Kamiya le ke du ro maho bu sura jay mi baare. Sa ka de piyo piyo ni, saike ri ye ta di niya du piyang la di.
ထိုနေရာမှာဆက်ထွက်လာခဲ့ကြပြီးမကြခင် BTO 28တို့ရောက်လာသည်။အိုယိုထုအဝင်အဝိုင်းတဲတွင်အရွယ်ဆုံးဒီဇိုင်းဆုံးအယိုးအိုးများတွေ့ရပြီးထိုနေရာကိုအမိုးအကအရန်ပြု၍ Site Museum အဖြစ်တည်ဆောက်ထိန်းသိမ်းထားလေသည်။ဒါတွေကအယိုးအိုးကြီးပဲတော့မဟုတ်ဘူးဗျ။အစာအတောက်တွေထည့်ခဲ့တဲ့အိုးတွေလည်းပါတယ်။အယိုးအိုးပတ်လည်မှာအစာအတောက်ထည့်ထားတဲ့အိုးတွေဝန်းရံပြီးမြုပ်ခဲ့တာမျိုးပေါ့အစားအသောက်အိုးမန်ဘလို့တိလဲအထဲမှာကြဲ့ရိုးလေးတွေငှဲ့ရိုးလေးတွေတွေ့ရလीထိုနေရာတဝိုက်မှာခဏနေပြီးတော့ရံပယ်ချောင်းဘက်သို့ထွက်ခဲ့ကြသည်နေပူစားပြုပြီးပေပင်ကလေးတွေနဲ့စူးကြုံပင်ကလေးတွေသာရှိသောမြေပင်ကိုဖြတ်၍ချောင်းဆက်သို့လျှောက်ခဲ့သည်ရံပယ်ချောင်းသည်မြေနှိမ့်ချိုင်ဝင်လွင်ပြင်ကဲ့သို့ရှိပြီးချေးမုံတို့ကချောင်းကိုစီးမြင်နိုင်သည့်ကမ်းမအမြင်နေရာတွင်ရရင်ချောင်းဘက်သို့လှမ်းမျောကြည့်လိုက်သည်တဲချောင်းကျဲကြီး၏တချို့နေရာတွင်သာရေဆက်ဆက်ရှိပြီးကျဲနေရာများမှာတော့ကိုင်းပင်တော်များမြက်ပင်များနှင့်စိုက်ခင်းများကိုတွေ့ရသည်ကြေးမုံတို့ရက်နေသည့်ကမ်းမအောက်ခြေရှိရေဆက်ဆက်ထဲတွင်ရေတိုက်စားခံခဲ့ရသဖြင့်အမြင့်မှကျွရွေထွက်ကာချောင်းထဲသို့စောက်ထိုးကြနေသည့်တစ်အိုပင်ချောက်ကိုတွေ့ရသည်ဟိုအဝေးချောင်းတစ်ဖက်ကမ်းမှာတော့ထန်းပင်များနှင့်ရွာတန်းကလေးကိုမြင်ရလေသည်ရံပယ်ချောင်းနမည်ကြီးတာကလည်းဘေတနိုးထန်တာကြီးချောင်းပဲထင်ပါရဲ့နော်ကြီးမုံကချောင်းစီငေးကြည့်ရင်ခက်တိုးတိုးပြောမိသည်တန်းတာကြီးချောင်းလဲတချောင်းပေါ့ရံပယ်ချောင်းကဒီနေပယ်တဝိုက်မှာလေနမည်ကြီးပဲလीချောင်းနဲ့ကိုရေဝင်လာပြီဆိုရင်ဒီအနီးတဝိုက်ကရွာတွေမှာနေကြတဲ့ဆယ်ဥက္ကဋ္ဌဆယ်ကောင်းနဲ့မြောင်းစော်တွေကဥဆောင်ပြီးလက်ရက်ဆယ်တွေလောက်ကြတာပေါ့ပဲ့ဆယ်တဲဆယ်လက်ရက်စဲဆိုပြီးအမျိုးမျိုးရှိတယ်စီးလာတဲ့ရေကိုတားပြီးဆဲလုပ်ပြီးသူတို့လယ်တွေကိုရေပေးကြတာတဆယ်ကိုလယ်ဧက900လောက်ထိရေပေးနိုင်တယ်အိုးတဲဟုတ်ပါလားရွာကလူတွေပဲလုပ်တဲ့ဆဲတွေကဒီလောက်တောင်ရေပေးနိုင်တာအံ့ဩစရာနော်စနစ်ကောင်းလိုက်တာအဲ့ဒီစနစ်ကသူတို့ဘိုးဘေးအစဉ်အဆက်လက်ဆင့်ကမ်းတည်ဆောင်လာတဲ့စနစ်ပဲပြုခိခရဲကရှိခဲ့တဲ့စနစ်လည်းဖြစ်နိုင်တယ်ဒီဆဲစနစ်နဲ့ဘေတနိုးထန်တာကြီးတွေကဆယ်တီးရင်ရေရွေစီးလာတဲ့အဖြစ်ကဆက်ဆက်နေတယ်လို့ခမားမထင်ဘူးလားအင်းဖြစ်နိုင်တယ်နော်စီးလာတဲ့ရေကိုဆယ်နဲ့ပိတ်ထားပြီးဆယ်ဖွင့်မှုစီးတီးပြီးအချက်ပေးခဲ့တာလည်းဖြစ်နိုင်တာပဲအဲ့ဒါကြောင့်ဒဏ္ဍာရီတွေဟာအလုံးအမှန်မဟုတ်ပေမဲ့အံ့ဩစရာတိုက်ဆိုင်မှုလည်းရှိနိုင်တယ်လို့ပြောတာပေါ့ယူဆတယ်ဆိုပါတော့ဗျာသူတည်တနာမှာလေတခါတလေဒီလိုပဲယူဆရတာမှန်းဆရတာတွေးတော့ရတာတွေရှိတာပေါ့ခဏလေးခမားကိုမြေပုံပြမယ်သူကသူ့ကြော်ပေါ်အိတ်ဤဘေးအိတ်ထဲမှာထည့်ထားသည့်ဖုန်းကိုထုတ်ယူပြီးဖုန်းထဲကမြေပုံကိုလက်ဖြင့်ချဲ့ချဲ့ပြရင်ဒါကဘေးတနိုးမြို့ဟောင်းရဲ့ရေအတုံးချစီမံခန့်ခွဲမှုနဲ့ဆိုင်တဲ့မြေပုံဘေးတနိုးမြို့ဟောင်းကရင်းချောင်းနဲ့ရံပယ်ချောင်းကြားမှာရှိတာဒါကရှေးတုန်းကကံရီတဲကိုစီးဝင်တဲ့ရေလန်းချောင်းဟောင်းနေရာဒါကရာသီအလိုက်စီးတဲ့ချောင်းငယ်မြောင်းငယ်တွေဒါကလက်ရက်ဆယ်ရဲ့မြောင်းလက်တက်တွေကြီးမုံကသူ့ပြသည့်နေရာတွေကိုစိတ်ဝင်တစားကြည့်နေပြီးမှခေါင်းကိုငှဲ့ကသူ့မျက်နှာကိုစူးစမ်းတယ်လို့ကြည့်မိသည်။ဘာမေးချင်လို့လဲ။သူကပြုံးဆဆနဲ့မိကွန်းထုတ်သည်။ကြီးမုံမှာပခုံးတစ်ချက်တွတ်မိရင်အံ့ဩလိုပါ။ရှင်ကဘေးတနူးနဲ့ပတ်သက်ပြီးတိတ်တိနေတော့သူ့တေသနာပညာရှင်လားပါလားတွေးမိသွားလိုပါ။သူကခက်ဖွားဖွားပြုံးလိုက်ရင်လွန်ခဲ့တဲ့၁၀နှစ်လောက်တုန်းကဘေတနိုးမှာတူဖို့ရေးလုပ်တဲ့ဆရာတွေနဲ့အတူလိုက်လေ့လာဘူးလို့ပါဘေတနိုးရဲ့ရေအသုံးချမှုကိုသူ့တေသနာလုပ်တဲ့ဆရာတယောက်ကိုလည်းကူညီဘူးလို့သိနေရပါအဲ့ဒီနောက်ပိုင်းတော့ဘေတနိုးနဲ့ရောမြန်မာနိုင်ငံနဲ့ရောအဝေးကြီးဝေးသွားတယ်အဝေးကြီးဝေးသွားတယ်ဟုတ်တယ်အဝေးကြီးဝေးသွားခဲ့တာပေါ့ကျွန်တော်ပြင်သစ်ကိုထွက်သွားခဲ့တယ်လေအခုခဏပြန်လာတော့ကျွန်တော်ချစ်တဲ့မြို့ဟောင်းတွေကိုရှောက်သွားဖြစ်တာပါအော်ဟုတ်စိတ်ထဲမှာညှိတွားဖြစ်သည်သူကပြင်သစ်ကလာသူပြင်သစ်ကိုပြန်ရမယ်သူပါလားဝါဒနာတူမိတ်ဆွေနှင်းဆောင်ရသည့်ကာလကတိတ်ရှည်ကြနိုင်တော့မှာမမဟုတ်ပဲသူကရံပယ်ချောင်းစီငေးရင်စကားဆက်ပါသည်ကျွန်တော်ပြင်သစ်စာနဲ့ចောင်းပြီးစားကရှင်ဟောင်းသူတည်တနာဌာနမှာနေစားအဖြစ်အလုပ်ဝင်ခဲ့ဘူးတယ်ကျွန်တော်တငယ်ချင်းတွေကတော့ကျွန်တော်ဒီအလုပ်လုပ်တာကိုအံ့ဩကြတယ်ကန့်လဲကန့်ကွက်ကြတယ်သူတို့ကတော့ပြင်သစ်ကိုက်လုတ်တဲ့သူကလုတ်ကုမ္ပဏီမှာအလုပ်ဝင်တဲ့သူကဝင်ပေါ့ကျွန်တော်တယောက်ပဲရှေးဟောင်းသူတည်တနာဌာနကိုရောက်သွားခဲ့တာသူတို့ကကျွန်တော်ကိုနားမလည်ကြဘူး
ကျွန်တော်ကတော့ကိုစိတ်ကိုနားလည်လို့ဒီနယ်ပယ်ရဲ့ဝင်ခဲ့တာပဲကျွန်တော်စိတ်ဝင်စားတာကျွန်တော်လုပ်တာလေသူညီတော်စိတ်ဝင်စားမှုဖြင့်သူညီတော်နယ်ပယ်ကိုရောက်ခဲ့ဘူးတော့လေရှားလက်ကတော့တခြားစီပါလားဟုတွေးရင်ကြေးမုံကသူ့ကိုငင်းနေမိသည်အဲ့ဒီမှာလုံရင်းနဲ့ပြင်သစ်ကလာတဲ့ရှင်ဟာသူ့တည်တနာပညာရှင်တယောက်နဲ့ခင်မရတယ်သူလုပ်တဲ့ဒုဖို့ရေးစိုက်တွေမှာကူညီရတယ်သူကကျွန်တော်
จะนอนเล่าเถอะเด้เปลี่ยนเด็ดแต่ยังมาสกอลาร์ชิพชอบไปพี่เลยปีรอเปลี่ยนเด็ดมาจ้างตัวเด็ดคู่รอจะนอนกูสร้างชอบเคเรจีจูเชียตุเตตนาลงงานหน่วยมาตุเล่าถ้าอภิเษกุญยิ่งสารันหน่วยยี่เลยตุกาตุสกากูส่งแต่ยิ่งจีมงกูเงี้ยจีไรบาดีจะนอนกูจ้างกูเปล่าจะจอมยาตัวไปเทนเน่ปมแม่ได้สูจะนอนกูสกามยาเรตุมิวมาหกบาบูกูคิมเมเน่ตุลาวเน่เบสกามยาเปล่าเปล่าจ้าบ้า ตุกาเปลี่ยวปีเปลี่ยวไรบาดีตุกาไม่จากขนาดเปลี่ยวใหญ่ยี่ยาดีไอ้ดีลูกปอบปอบปอบมาเปลี่ยวไม่เย็บจีโดระจ้ารอจ้าเก็บีตุเนสกาเปลี่ยวเนี่ยดีเฉยด้วยมาจีโมดีพี่พี่ไม่ส่งเงินกาลากาจีโมตายาบัวกูเปลี่ยวตัวดีหูเทมีเด็ดดีจะมากระตือขึ้นยังกาสีหาวตุเตตนาหนีเปลี่ยนยาเตนเจ้ามาจ้างแต่เขบุเร่พี่ยายี ตัวเต็งเต็งสีทาดีนี่ยังดูเจ้าพ่อจ้างทุบบ่อเปลี่ยวมีบาลีจีโม่ดีลูกคนนี้เปลี่ยวมีปีมากูกูกูแอนออตามีดีฮู้ล่ะไอ้ที่จ้างกูจะนอนยาวผู้เลยจะนอนเงี้ยก็ติดแต่เชงเอเร่จ้างไหมจ้างเนี่ยก็แล้วมีจีเอ็มยาวเพิ่มยูยูแล้วมาจีกูเลยแล้วมียาเลยจ้างเนี่ยหนุ่ยกูเลยแล้วมียาเลยจ้างเปิดวันเจ้ามาเลยสบายเป็นหนุ่ยเซิงลูกสูรุเบจะนอนยาวแค่เรื่องเชงอ่ะมูยาดีบ่ะ เนี่ยลงดุยจะเล่าเล่าเจ้าป่าละก็จะจะจับเจ้าหนีตัวตุกุจีเนี่ยยี่ยี่เล่าดีป้าจังแม่โนมาตีบ้าไอ้ที่เชนงาตาเจ้ามองดูจุดพิเคยโนหูจุดมีโรเขาเนี่ยมามุ่งเวก้าเสียโชคทุยลาบาดีจะมาจังปีเรื่องที่ไม่ได้เขียนบ้าบุจะพูดเรื่องลูกเปลี่ยวลูกยายออกมาไปเลยถ้าเป็นแม่ไอ้ที่เชนงูจะมาตีล้วนมาเลยแค่ตัวนี้อยู่ตัวลูกเปลี่ยวไรตัวอันดี อนาคตจะตัวดีงั้นคลีอีออดันเนี่ยดูแชมเปญช่างประตูเลื่อนเสียนตัวดีตัวก้าป้าจังปีส่งอ่ะมันจะเขียนอะไรหูไม่มีบ้าตัวไม่เห็นเลยพี่บุเสกุไม่ใช่บ้าเชื่อชาป้าป้าชาลาดีที่รู้ใช่ไหมกูบอกว่าเลยก้ากูไม่ใจตัวเสียไปหนึ่งเจ้าสกาลอยู่เปลี่ยวไม่เนี่ยเจ้าบ้าตัวเลยไม่ตัวเจ้าบ้าท่านเนี่ยคุณยังไม่ได้ก้ากี่กี่ตุรีกูชอบเขียนละตัวก้าสกาลเล่นจังเลยไล่ป้าดี โอเคชาวเขาว่าเลยเอ็ดดี้เจดีปงเซงอ่ะอินเดียในเงินตามไม่ง่ะน้าก้าซูน่ากูน่ามาชีเร่ซีดีปงเนี่ยจะทัดเทตุเร่กี่กี่จีดูก้าเจ้าได้เป็นเนปงอะไรน้าก้าซูน่าก้าเจ้าได้ด้วยเป็นเนปงเนี่ยจะดูเวเอาไว้ปงซีดีเนี่ยพงจีเจ้าเนี่ยจะดูด้วยบีที่ชีปงอ่ะรอเอ็ดดี้ยามยาไปจะกติลาก้าปงเซมยูโบจ้าสูไปตั้งนู้ยเนี่ยพิทุก้าจะก้าอินเดียก้าชาเกราปงเนาะ ไอ้ที่ลูกยูซ่าในนาโปนาไปจารมากูไปเห็นเนี่ยป้าเสตตารามยูโบพิวคิดอะไรกันในเงี้ยจ้าเสสัยยี่อาการอะไรปอนอฮู้ด้าโปพิวในเงี้ยเนี่ยจะช้าในเงี้ยเนี่ยเสจ้าเนี่ยแต่จะมันเสตตัวมูชิเกเรลูรังต้องแต่จ่าเลยลุงเกเรเนี่ยเนี่ยทางเราเกเรก้าปีตันูก้าตียงเนี่ยอินเดียเสตตัวเลยเสตตัวยี่แรงจังบอกก้าเช่าชามยูจะมีพิเกเรเลยพิวเรียห์ตียงอินเดียเนี่ยเรามากับบุ ชอบมาอธิบายเสตตัวชิเกเร่เด้เอ้อเสียไปจะมากับมิวฮาวนี่กูเสกเวนซาเป็นไหมไอ้ที่เราจะเจ็บเจ็บยังไม่ตีเก็บบุท่านเนี่ยมีเราซาเรงอาชีจริงดีเด้ซาเรงกูกูกูอาเมลูอาเมียเพียงลูกคะแนนเปลี่ยวลายมีดีสกังอาส่งมาตุกามีคงเป็นอยู่จีมงกูจีบาดีกูจะเอาหนี้กูจะกูจะกาทุบพอเปลี่ยวบุไม่ยืดเยื้อต่อเลยลูกคะแนนลูกคะแนนเปลี่ยวมีนี่ดีกูกูกูเปลี่ยนตัวที่ไปออกมาบ้าบุ เอ็มอะไรก็ตีจีจีเจมาหกบาบุที่รู้ไปเชื่อผู้จูซาจีรับบ้าซาเรนเขาเสียงช่วยปีปีละจะมากะแต่นายรีเน่ตุติดแต่นารีเย่กวยชาบงเสสเสปงนี่กูนายเชนลีลาเจนับบ้าเขาเสียงอารมณ์เส้นใจยาดีบุมิดเน่เลยเจงะจูตลุลุเน่กวยชาบุชีเดสุรากุโรเชื่อเปลี่ยวมาเชื่อเชื่อเล่นเล่นตียาลาบ้าเอเยนงอารมณ์มิดกูยอเลเจงกูบ้ามีมาลูแต่นายรีลูยูซาทามีละ
哦，大将看伢个真孬个，没对呢不得比没给那个，没对呢不得的，啥人也真呢多呢，没到老子他妈呢送呢说啦，哪来一只这么好白布这么大呀？大哈嘞，看伢也刚刚木得苦白白，都看啥单比单片看到那表了，这么个是米的，看伢啥也干走路。某些表水的给啥个嘞？这苦么干不？这某一一单个里个么收脑的路边，细细喳喳么一毛给啦，加给比某是米里的啦。第二个，看伢这脑个各个瓜个，谁毛一毛他们最压力没？谁毛一说啦？各个瓜个他们啥难没哩？看多多是米边的。第二个呢，我跑店里呀，这二个脚比啥大来耶？来马包个养没？他没在啊，来马宝马爸呗。第二呢，你走没？先摆啥比啦？这某啊，那一的车子也没米的，是的那一杯是的啦么？你来咋啥不烧欧米天的？这某啊，罗摆来么啥的吧？门那个好爹妈，他没找你，一早里看人家啥给米的？这那么啥的吧不？看那你妈多啥不？人老些了，他没得那啥，就怕他的你呢，没得伢就咱撇撇没哩。高米嘞，大叔嘞，表哥家奶奶家是生意一家，设备是阿老，哎，设备表白嘞，这某啊都路边，看到那边表来米的，第六下得看哪间，先你看米阿老奶都白啦，看伢真那个，格来啥肉么吃白乌喏，都个这某个表中中几样米的，都把个收罗的收来这某么的吧，真那表表嘞找你的吗？看伢对比大瑞八年耶，没对症要上病，真老古阿修么老奶路表啦。大肉么表奶不？对比大瑞八年嘞，阿那肉你拿汤你压啦呗。看伢这个表啦啦，都讲面龙表几耶没咯，睫毛啊看多多是压的。对嘞，一天么几把呢？这马对哪个对么伢把不？阿些伢对个不大瑞嘞，没够麻痹。先谁漂亮漂亮色比，先阿露露下把嘞。高米嘞？大叔，一地里亚族、阿亚族文件啊，波兰马吉一张表拉包。一地一层啊，巴西非地大家呢，米勒边嘞一地十对台的波兰马吉是个嘞。表奶奶被登录个波兰马吉包个奶奶的库包。第二公奶奶个，表奶奶个撇比印地亚族小马族一地大个咯，都入撇大的两张包个表奶奶一张，表卢牛瑞一张个麦丹瑞是他个嘞。一地麦丹瑞的个呢？就一张七亚高楼下给他来洗的。第二笔个波兰瑞个印尼亚个带上大的两马吉包，波兰马吉哈，工队一转一把用的么干部，高贵有钱穆瑞，先进穆瑞，一这边伢瑞，先上对口穆瑞个吧，带上偏南西给他包。波兰马吉一张了这么拍不完的，一提钱弄阿罗，波兰马吉路么靠家的不停的。好的，西格罗苏的一头弄阿罗。咱们的不特为边伢先的要个，他先伢是在困难马马傻逼都弄给他的，先伢困难的家人没米了喏，怎么个困难队伍对面没米得不？银行龙伢说 ，A D 本尼伢说 ，B C 本尼伢说，说比啥大真尼伢啦 ，B C 说啦 ，Chris 都没报米 ，Before Chris 噶拉个表来说啦，来没得不 ？B C 那队哈，真呢比真呢，都比这伢啦么好呗。真的比真的小小比，但没压力，说啥来没对不 ？A T 说啥 ？Credo 宝贝的旮旯个牛腩木路，真的比真的多比多来压力，说啥来没对个不？怎么着了？娘个那边喏？大家这边，这个初中七年级的都来嘛啦？娘奶奶里里咯，实在大变好啦！这苦老年代，娘奶路路没得么路没压吧不？真喏，该开压的老多，可娘个没压嘛不？看伢细细的老老快没伢给路的，老家给伢拉牛吧。一记伢个哥哥哥伢奶路没得买米不呗？都伢个伢奶路表来嘞，哥哥哥伢奶路没得买呢。哥哥哥该撇皮了嘞，伢奶路没看有呢。老家子嘛，老宋伢奶都说来嘞没修，老宋多来都说来嘞没修。撇开呢，一面年前多给伢爸的，那看呢晚年多给伢爸的，这么一张个地摊路面。第四个没有表里的老虎，天满马背呀，皮呀里的。给，这脑白啥呗？大家族，明天个这脑一提赛马被杀给啦。牛第三个吃他的一样黑哦，这都个人对给路吃啥钱的啦？
Xem bè cháu ngủ cho khai huy, xây kè rì dạy thà đi bà tù xào khe giá đi. Ú phâu tì nì à bì gù lên tuệ kè lì ạ đài máu trở lạ bì, mà chà kèng kè tì à lè mà bò tù xào lạ đi. Thầm mến giải ngà lè mà bò mà bình xì bà đi. Nì mì là bì phía tò lè, gàng kèng ông mái nì tập hiện nì mẹ bì mà. Mù lè mẹ yà tập hiện, xây kè xì yà lè mẹ bì mẹ bì. Thầm mến giải mà thầm mến xà bì bèn trở lạ rò, xây kè mẹ trở kèng tù gà chì mù gù lè mì bà đi. Khi nhau mình đi gà, kì kì chì ế gù rào khè lá. Kì kì chì ế. Chì mô ngà, châu trì yà mẹ phì đà tập hiện, gông nàng bà gù dì yù yên tì chà bèn xin xà nì yà đi. Tòa kè rì nì yà rì nè, gông nàng bà gù trùy yù mẹ mẹ mì tò chàng bè. Nàng đò yà xì bè mù yù lì. Ồ, mẹ mì bì, mình đi gà rào khè rì. Mù yù huyền bào trùy kè rì mà hô lạ. Hô, trùy kè rì. Ê thì huyền bào yè tập hạt chà mà. Tế chào nè lâu thà rè dấu thu chè rào bái nà khu truy ghê rè bia. Thu zè nà gà à bò bái nè bà tà bì. À xa anh nà à bia à xí xù lù bà mà mà truy ghê rà bè. À dấu truy gà, miu xa à dấu truy phía bông nhà rè. Sì phía lù phía xí khai nhà rè xù lè à bái xà rò chè má bè. Chân nò rù à truy truy xì à rì chè ngay rà bò bia. Kè thà xù ế đi bà tò mà tòa rò bù nò. Kèm bà truy tòa yà à. Kèm rì khám nhà xì huyền xà yè là. Hô kè, xì huyền xà bà rè. Gan nuôi em nhá chi xí đần la, xích đực gan nào xí đấy, chú cha gan, miêu bao gan, xí bình gan, ở trên tàu đò gì gan, ở biển tàu đò gì gan, châu công gan, chi yêu chi gan, phi nhá chi gan, thiên gan chi, thiên gan li, bi lo, khi nhá này chân nó biến sông nhá đấy, yên chi gan, nào sông biểu lại đò yên chi gan cả, bù yu li này đò đi hồ thiên lại đi, chỉ một niệm biến sông đôi nhà chân cô, tu lệ li này tháp ba li mi. Thì gần chả mà gù chân nó chân mô thả bà rè hù tù bió kè bì bè. Sài kè nè xì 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 nào xìn kì yì xà kè chà dì. Gòu nùi tì khu bì tì khu tòa chì kè chà dì. Nhân nì bàn tì bàn lông gàn nùi xì tòa yên tì yùi yùi chèng gòng là kè dì. Gàn nùi à lông gà xì xì rà rò mà hò bì. Thù tò gàn nì yà rì chân yì kè chèn chào tì chèng à bì tà nù mù jì mà xì phù lông xà rà xì bù sân nì tà chà xì mèn kè rà gù tì nà dì. Mưu hào ngà bèn ngè rò nhàn nì ngà nà yì thô lù bì. Vìn hòa tò nì jì dì, luyên bèn lèm mà bò tù phía chà nì dì. Sì nì tò lèm bò rì, sài gè nà zì gà xì xì nào xìn xì tì khà xì. Xìn yuè xì tì khà xì yên, tàu nì jì mưu gà lì xì tù ù tì là dì. Tà khà tì yàn nò lèm bì gà, bì bèn xù gà lì rì gù lèm nhò jì mì dì. Sì gà tàm nhà chèn à xì mè xì tò, chào tùy luyên bèn thà gà bì tà nù mưu hào dì. Chỉ mô ý nà lông ảnh gù xe khe xuê sáng thà nà nghe dì. Dì ạ chênh lê mà nhì truyền mì rà hà, lê luyện lù yì rò mà hậu bì. Tù tò ạ tè xuyên tàn yà tò bò à mà, tà lào lì rò bèo mùi quyền xì dì hù thiên dì. Bà tù mà mẹ thị gái tè yì, bèo bù ạ quyền xì dì hù thiên dì. Chỉ mô dì xì mà xì tài nì tò lì gù, xà yì xù lạ yì, xài kè lì bà gù khá bì bì lì nì gà, xì gà xài kè gà lì gù mì áo lại kè lì dì. Ở đi nhà gà, chè rì gù chì yên, kà bà yè yè gà mì trùy lè chàng rì ạ chàng gù nà thàu nhà dì. Nhà mà mì trùy nè, mì nì yù xuê mì trùy ạ chàng nà thàu nhà dì. Mùi gà xà kà lì gù zì nè ạ tù ảnh nì chà dì kà lì ạ mì nì ạ nè. Tì yào gà gù kà lì gù phì mì tà phiên, kà lì tì sông nhà dì ạ khà. Tà chà mì mà ì kà lì nè nì ạ chàng lì thà tà phiên, ạ nhì ạ khổng phì chà bì. Sò mù bì yên thàn rì ạ sông ạ phì khàn yù yàn yào là kì chà chào. Sò mù bì yên gà kà lì gù tì yào tò wè chàng yù bì lạ yè. Lù tà tà mà gù ạ mì bì tì ạ khà chà mà. Ạ mì ạ sì gà ạ sò bì gà. Kà lì gù tà chà mì mà thàn rù tà thè bì lạ yè. Ngù yù tàu mè tà phiên. Mì gì ạ sì gù tì yà chào. Bì sì gù yà dù lào gà. Hebrew lù mù rù yì. Bà lè stái bì mà mì gù nà thàu nhà tì ạ khà. Chì mù đù ngè gà tì ngè yà bù tì. Mà hò tà tà yì tà tì yà sì y Lương kê tò nít thang bao mía xoá gà bình. Gà bà ạ yè mà xin chế mù mía, ạ tùy ạ khó mía tì. Bù lè mà nít gà, ạ chà tò gông lè xì lè ạ tùy tùy mà tà xìn. Gù lù sàn nùy lè xì chà bì lì mì. Chế mù nù ạ tù thà yì xà gà bèo nì chà tò khổng đàn xì gà lì mà. Hò tè ạ khăn gà lì xì xì thà nàng bình ạ tùy xì tì. Khổng đàn gà lì xì tùy, mẹ khen xin xin gà lì xì tì. Mẹ khen xin ý ạ xôn tà phà mà rò, xào xông bàn gà lì rì bùn phù nì tì. Bạn bè xúc gà lì rì, xì yì nhì trang lù nì dì. Nhàn nì giá xà bì xà, nhà ưu bài phì yì. Tà chà tà phè chàn bàn gà lù rì xì mẹ khen mò gà, tì lông thai gông lì rì mà, thuật thai xà gà bèo nì giá tù rì lè xì dì.
ဟိုတဲ့ချံဝင်းကျဲကြီးထဲမှာမိပွင့်ကလေးတွေဟိုတစုတီတစုလင်းနေသည်။ကောင်းကင်ပေါ်မှာတဝက်ပြပြတားနေတော့လာကိုကြေးမုံတို့ထိုင်နေသည့်ခုံနှန်းရှိပေါ်ကဖျာမူထားသည့်ထနောက်ကိုင်းများကြမှာမြင်ရသည်။ကောင်းကင်ကနမမနေပဲပြာရင်ရင်အယောင်ရှိကတဲ့အဆုပ်လိုက်အဆုပ်လိုက်တို့ဟိုတစုတီတစုရှိနေတာမြင်ရသည်။